တော်လိုင်းကလေးကားများအားလုံးပဲမင်္ဂလာပါခင်ဗျာ Report Rip Harmony Channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရခင်ဗျာကျွန်တော်ဒီနေ့မှာတော့ဆရာမထွတ်ထွတ်ထွန်ရဲ့နေ့တိုင်းပြောပါတယ်ဆိုရယ်စာအုပ်လေးကိုပြန်လည်မျှဝေပေးခြင်းပါရနော်အဲဒါကြောင့်မလို့စာအုပ်လေးကိုပြန်လည်ဖတ်ရှု권ပေးပါလို့ဆရာမထွတ်ထွတ်ထွန်ကိုလူညော့မေတ္တာရဲ့ခံခွဲတောင်းရပါတယ်ခင်ဗျာနေ့တိုင်းပြောပါတယ်ထွတ်ထွတ်ထွန်စာဖတ်သူတို့ဖခင်ကျမကိုနေ့တိုင်းပြောရစေခြင်းနဲ့စိတ်ချမ်းသာတာနေတတ်အောင်ပျော်ရွှင်နေတတ်အောင်ဆိုပြီးတော့အဖေကအများကြီးသင်ပြပေးခဲ့တယ်။ပြောရမဆိုရင်အခုထိလည်းသင်ပေးနေတော့မှာပဲ။ဘေးမြန်ပြောရစကားလေးရှိရယ်။နေရိုင်းတကယ်ပြောခြင်းလား။နေရိုင်းတကယ်ပြောခြင်းရင်ကိုယ်ပါမကန်တဲ့သဘောထားရှိရမယ်။လေးနဲ့တက်စိတ်တက်အတိညာဉ်မြင့်အတွေးခေါ်ရှိရမယ်။မြင့်မြတ်တဲ့စိတ်နဲ့စိတ်ထားရှိရဲတဲ့။ဟုတ်ပါတယ်။ကိုယ့်ရဲ့မကန်တဲ့သဘောထား၊လေးနဲ့တဲ့အတိမြင့်မြင့်မြတ်မှုပါတဲ့စိတ်ထားကဒါကိုယ်တကယ်ပြောအောင်လုပ်ပေးနိုင်တာပါ။ဒီစာအုပ်ထဲမှာဗေကျမအသွင်သင်ခဲ့တဲ့စိတ်နဲ့ပတ်သက်တာတွေအသိဉာဏ်သဘောထားတွေအမှန်ကန်မှုပြပြတွေဆက်စပ်ရင်းနဲ့ပတ်သက်တာတွေအများကြီးပါပါတယ်။စာအုပ်ပြင်မရောက်ခင်က Facebook စာမျက်နှာပေါ်မှာအရေးတည်ခဲ့ပါတယ်။ကျမရေးခဲ့တဲ့စာတွေဖတ်တဲ့သူတွေကသူတို့ရဲ့စိတ်တွေပိုချမ်းသာလာတယ်၊သဘောထားတွေပုံမှန်လာတယ်၊ဆက်စပ်ရင်းတွေပိုကောင်းလာတယ်၊အလုပ်ထဲမှာလည်းအဆင်ပိုပြေလာတယ်။ဖတ်လိုက်ပြင်လည်းစိတ်ခွန်အားတွေလာတယ်ဆိုပြီးပြန်ပြောပြချတာအများကြီးကြားခဲ့ရတယ်။ကျမအမြဲတမ်းဝမ်းသာပီတိဖြစ်မိရဲ့ဒါပေမဲ့ဒါကျမတယောက်တည်းလွတ်လိုက်တာမဟုတ်ပါဘူးစာဖတ်သူက level of appearance မြင်လို့ဒါဉာဏ်မြင်လို့ဒါပါလို့ကျမမြန်ပြန်ပြောလို့ရှိတယ်စာဖတ်သူရဲ့စိတ်ဓာတ်ကအစစ်မြင့်နဲ့အသိဉာဏ်အတွေးခေါ်ကိုယူနိုင်တဲ့လက်ခံနိုင်တဲ့ကျင်သွင်းနိုင်တယ်လေဒါကြောင့်စိတ်ချမ်းသာတာလို့စိတ်ခွန်အားတိုးလာတာပါကျမကအထောက်ပံ့တစ်ခုပေးလိုက်တာပါနော်ကျမရဲ့စာလေးတွေကအခုဆိုရင်စာအုပ်လေးဖြစ်လာပါပြီနေ့တိုင်းပြောနေတဲ့ကျမကစာအုပ်နာမည်လေးကိုနေ့တိုင်းပြောပါတယ်လို့ပေးလိုက်ပါတယ်။စာဖတ်သူတွေလည်းစာအုပ်လေးကိုဖတ်ရှုရတဲ့အတွက်လျှော်ရှင်ကြပါစေ။စာဖတ်သူများကိုအချစ်ခင်လေးစားလျက်တတ်တတ်ထုံ။ဟုတ်ကဲ့ဆရာမတတ်တတ်ထုံရဲ့ဒီနေ့တိုင်းပြောပါရဲ့ဆိုတဲ့စာအုပ်လေးမှာလေသူကအကောင်လုံး motivation နေစီပဲ။သူမှာ topic ကတော့တရားကြော်ထိပါတယ်။ကျွန်တော်အဲ့ဒါ topic 1နဲ့စာပြီးဖတ်လိုက်မယ်နော်။ topic 1တတ်တတ်ကြော်နဲ့အာတုံလောက်ရတာတကူကူလို့ပါတခါတလေဘာလို့မှမသိဆဲချင်နေရတဲ့နဲ့ကြနေတယ်လို့မျိုးဖြစ်တတ်တယ်။အဲလိုဆိုရင်အရင်သုံးပြီးလောက်ရမယ့်အိမ်မူကိစ္စတစ်ခုကိုထားလွတ်လိုက်ပါ။ဥပမာမိဖို့ကြောင့်ချမ်းပြင်းတွေရေးဆေးပြစ်တာမျိုး၊ကားရေးဆေးပြစ်တာမျိုး၊အားနဲ့အိမ်နဲ့လောက်ရတာမျိုးတစ်ခုပေါ့။တစ်ခုကိုတကယ်ကိုယ်ကစိတ်ပါလက်ပါလွတ်လိုက်မယ်လို့ဆုံးဖြတ်လိုက်တာနဲ့ပျော်သွားတာကိုတွေ့ရတယ်။ထူးခြားတာက energy တွေသုံးလိုက်တာနဲ့နောက်ထပ် energy တွေထပ်ထွက်လာတာပါပဲ။တကယ်ကိုထူးတာကတော့လှုပ်တင်လှုပ်ထိုက်တာတစ်ခုခုပြီးမြောက်သွားတယ်။ဒါကြောင့်ကိုကူကိုရှင်းနေသွားတယ်။ကိုကူရှင်းနေမှုဖြစ်ရတာပျော်စရာတိတ်ကောင်းတာပဲ။ဘာလို့ရမလဲဆိုတာဆုံးဖြတ်ပါ။ထားလို့လိုက်ပါ။နောက်တစ်မျိုးအရေးကြီးတာရှိနေရလို့တွေးမိရင်ဒါမှအဆုံးဖြတ်တဲ့အတိုင်းလောက်တာလုပ်လိုက်ပါ။ Topic 2ကိုတနေ့တာတွင်ရရှိတဲ့ကောင်းတာလေးတွေကိုတည်တည်ချာချာတံပိုးထားတာ။ကောင်းတာတွေခုမှဘလောက်တောင်ဖြစ်နေလိုက်မလဲ။ပြန်ကြည့်လိုက်မယ်ဆိုရင်အများကြီးပဲနော်။မနေ့ကျရင်ရွေးထွေးတဲ့အရာတွေအနေထားရတယ်။ပြီးရင်ဒီကောင်းရင်တန်းနဲ့ရေချူရတယ်။ပေါမုံမိခင်လေးစာကော်ပီပူလေးတောက်ပြီးမှလောက်ရှာရှာလောက်ရတယ်။နိလေသာစားတော့လဲစားလို့မင်းနဲ့ညနေအိမ်ပြန်ရရင်လဲပန်းတီလေးစားပြီးအမောဖြေလို့ရတယ်။ဒါလောက်လေဦးမြာဒါတွေငါနေတိုင်းရနေရပဲလို့မသွေးပါနဲ့။အချိန်ခဏလောက်ပေးပြီးတော့အဲ့ဒီအသေးမွားလေးတွေကိုပဲအပြေဝခံစားလိုက်ပါ။ဟာအမျိုးမျိုးကံကောင်းတဲ့သူပြည့်စုံတဲ့သူဆိုတာကိုတတိထားအာရုံပြုပါ။ပြီးတော့ဓမ္မနီလေးလောက်အချိန်နှိုးနေလိုက်ပါအောင်။ကျေးဇူးတင်ထားတဲ့သူတွေကိုလည်းကျေးဇူးတင်တဲ့စိတ်လေးနဲ့ခဏလောက်နေလိုက်ပါဦးစိတ်ထဲမှာဘလောက်ငြိမ်းချမ်းတဲ့ပျော်ရွှင်မှုတွေဖြစ်လာလဲဆိုတာတွေ့ရလိမ့်မယ်ကိုယ်ရဲ့နေ့စဉ်ဘဝမှာရှိနေတဲ့မပြောပါလောက်ဘူးလို့ပဲဆိုရမယ်အကောင်းမှန်သမျှကိုတတိတယရှိတာတမိုးထားတာဟာပျော်ရွှင်မှုအတွက်ကြီးမားတဲ့အထောက်အကူပြုပါတယ်ပထမတစ်တာထားလိုက်ပါခွက်လက်လက်လေးတွေကအဘယ်ဆောင်မှုမွေးလေးခတ်ထားတဲ့ရေနေချမ်းလေးကိုထည့်ပါရေနေပူပူလေးကိုအေးစစ်စစ်တောက်ရင်ပါမှာကောင်းတာအများကြီးပဲအကံကောင်းလိုက်တာလို့ပီတိဖြစ်နေလိုက်ပါအနာဟုလိုအပ်တဲ့ရှင်ကိုသိပါတခါတလေစိတ်မပျော်မရွှင်ဖြစ်နေရတာကကိုအနာယူရှင်တဲ့ချိန်မှာမနာလဲရမျိုးဖြစ်တတ်တယ်အလိုများပြီးတဲ့ချိန်ဗိုက်တင်းအောင်စားပြီးတဲ့ချိန်တရေနို့ပြီးသွားလို့ပြန်အိမ်ပြောတော့ပဲနဲ့မနက်မိုးလင်းသွားတဲ့ထားလိုက်ရတဲ့ထားကားသားချိန်လေးမျိုးမှာလူကမိုင်းကျသွားလို့ energy ကုန်တာမျိုးဖြစ်တတ်တယ်အလိုချိန်တွေမှာနားချိန်ပဲမဲ့မနာမနဲ့လှုပ်ရှားရှိရလောက်အောင်မယ်ဆိုပြီးတော့ကိုကိုကိုအတင်းပြီးအတင်း brush လုပ်မိတတ်တယ်။ energy ထပ်ထုတ်လို့ရနေသေးတယ်ဆိုရင်တော့ကောင်းပါတယ်။မဟုတ်ဘဲနဲ့တကယ်နားဖို့လိုနေရတဲ့ချိန်တော့ကိုယ့်ရဲ့နားရှင်တယ်လို့ပြောရစိတ်လေးကိုလေးလေးဆဆသဘောထားတင်ပါတယ်။
နားပြီဆိုရင်လည်းနားတဲ့ချိန်လေးမှာတကယ်ကိုစိတ်ရောကိုယ်ရောအနားရမှာကောင်းပါတယ်နော်။နားပါရဆိုရင်မှအင်တာနက်ကြည့်တာ Facebook ဖွင့်တာမျိုးကြီးလုပ်မိတတ်တယ်။အတန်ဆူညံတာနဲ့နေရာကိုသွားလိုက်ပါ။လက်တွေခြေတွေကို short ချထားလိုက်ပါ။စိတ်ကိုငြိမ်းချမ်းတဲ့အာရုံလေးမှာထားပြီးဘာမှမတွေ့ဘဲနဲ့5မိနစ်3မိနစ်လောက်အသက်ရှူပါလေးကိုတတိကတ်ထားပါ။အတွေ့တွေရက်သွားပြီးစိတ်ထဲမှာစကားတန်နေတိတ်သွားရတဲ့မြငြိမ်လာပါတယ်။ငြိမ်နေတဲ့အထဲမှာအသာလေးနေလိုက်တာနဲ့စိတ်ချမ်းသာခြင်းအကျိုးကိုချက်ချင်းရပါရဲ့ဆိုတာကိုတွေ့သိပါလိမ့်မယ်။ဒီလိုမကြခဏလုပ်ပြီးရင်တနေ့ကုန်အလုပ်တွေပြန်မှန်းပေမဲ့ရှင်းရှင်းလင်းလင်းဖြစ်နေရအောင်တွေ့ရမှာပါ။လှူရှာရှာရအများကြီးပေါ့။ကိုကိုကို press လုပ်တာလည်းလုပ်ရမှာပေါ့။အနားယူတဲ့ချိန်လေးခဏပေးလိုက်တာနဲ့ဘာမှတိတ်ပြီးတော့ထိခိုက်မသွားပါဘူး။အလုပ်တွေအချိန်မီပြီးသွားမှာပါ။တတအောင်မနေပါနဲ့ဒါပေမဲ့ခန္ဓာနာဖို့လိုပြီးဆိုရင်အချက်ပြတာကိုလည်းအလေးပြုပြပါကိုယ်ခန္ဓာကိုယ်စိတ်ကပြောတာကိုတည်တည်ချာချာအာရုံပြုတတ်တဲ့အခြင်းကိုရအောင်လုပ်ပါ Topic 4ခွင့်လွှတ်လိုက်ပါခွင့်လွှတ်တယ်ဆိုတာကိုယ်ထောင်တကားကိုဖွင့်လိုက်တာပါတဲ့ခွင့်မလွှတ်နိုင်ခြင်းမုန်းတိနာခြင်းနေခြင်းထောင်ကြီးကျနေရာနေပြီးတော့ထောင်တကားကိုကိုယ်ဘာသာဖွင့်ပြီးထောင်ပြုံရောက်သွားပြီလို့ကိုယ်ကိုမြင်အောင်ခြေလိုက်တော့နော်လောက်တော်များလွတ်လပ်နေလိုက်မလဲဘလောက်ပြောဖို့ကောင်းနေလိုက်မလဲစိတ်ပြက်စရာစိတ်ဆိုးစရာမချင်တဲ့စရာတွေကဘလောက်ပဲသိငဲ့ရပဲဖြစ်ပါစေအဲ့ဒီစိတ်ဆိုးစရာစိတ်ပြက်စရာတွေကိုစိတ်ထဲမှာထားနေအဲ့ဒါကကိုယ့်ရဲ့ energy တွေကိုတတိတိနဲ့စားပြစ်တတ်တယ်ခွင့်လွှတ်တယ်ဆိုတာသူ့ရဲ့လွတ်ရတွေကိုကောင်းပါတယ်သိပါတယ်လို့ခံလိုက်တာမျိုးမဟုတ်ဘူးခွင့်လွှတ်တယ်ဆိုတာကိုယ့်ကိုယ်ကိုပိုကောင်းတဲ့လူတစ်ယောက်ဖြစ်အောင်ပိုပျော်တဲ့လူတစ်ယောက်ဖြစ်အောင်ဖြစ်ခွင့်ပြုလိုက်တာပါကိုယ့်ကိုယ်ကိုလည်းတတိပေးပါသူတို့ညာရင်လည်းသူတို့စိတ်ထားကသူတို့နဲ့ပဲဆိုင်တယ်။ငါနဲ့ဆိုင်တဲ့ငါစိတ်ထားပူကောင်းဖို့ငါအတိညာညစ်ချက်ဖို့ငါကိူးဆိုင်ရမယ်လို့ခွန်လွတ်လိုက်ပါ။ခွန်လွတ်တာအစင်းမြင့်တဲ့ပျော်ရွှင်မှုပါ။ခွန်လွတ်နိုင်ပြီဆိုရင်ကိုကိုကိုအခြေစွတင်တဲ့အနေနဲ့စကားလေးပြောလိုက်ပါဦး။ Topic 5ကိုကိုကိုကြည်အေးလိုက်ပါ။ကိုမားတွေကိုပြပြန်တတိယပြီးကိုကိုကိုစိတ်ဆိုးစိတ်ပြက်နေတာဘလောက်များလဲလို့ဒါကြောင့်ကိုကိုလည်းခွန်လွတ်ချစ်အေးဖို့လိုသေးရပါအဲ့ဒါကပို့တောင်ရေးကြည့်ပါသေးတယ်။သူများမလို့ကိုခံရတာကအချိန်တိုင်မပြသွားသေးတယ်။ကိုမဝါလို့နောက်တရနေတာတမိမိနဲ့ပို့ခံရဆိုတယ်။သူများမလို့ကိုခံရတာတဲ့ကိုမလို့ကိုခံရတာပို့ပြီးခံရခက်တယ်။အတွေ့အထဲမှာတစ်ချိန်လုံးကိုကိုကိုအပြစ်တွေတင်နေတော့ရနော်။ PKR ရေးပြန်ပြန်တွေးပြီးစိတ်ထဲမှာလည်းအတွေ့နဲ့အသိကိုပြန်ပြန်ပြင်နေရတက်ခါတက်ခါပဲ။အမားဆီကနေသင်ကန်းစာယူပြီးပြင်ကိုကိုကိုနဲ့အင်းချင်းယူလိုက်ပါတော့။ပြခဲ့ရတွေးပြင်းတွေးနေတာရှေးစလို့မရအောင်ကိုကိုကိုလမ်းပိတ်ထားလိုမျိုးဖြစ်နေတတ်တယ်။ကိုကိုကိုလူသစ်တရားဖြစ်ဖို့အတွက်လမ်းဖွင့်ပေးလိုက်ပါတော့။အဲဒီလူသစ်ကပိုပြီးချစ်တတ်တဲ့သူ၊ပိုပြီးချင်တတ်တဲ့သူ၊ပိုပြီးနားလည်တတ်တဲ့သူ၊ပိုပြီးရင်ချက်တတ်သူ၊ပိုပြီးညံရှိတဲ့သူတွေဖြစ်လာမယ်။ပြီးတော့လေ၊ကိုကမန္တာကိုလှုပ်ရှင်တဲ့သူ၊မဝရင်လည်းအမပြည့်ရှင်တဲ့သူ။အကောင်းလူဖြစ်လာဖို့ပဲအမြဲတမ်းစူးစမ်းတဲ့သူသာဆိုရအောင်လေ။မမေ့ပါနဲ့။မမတ်ကူကိုနှကမမစီရဘူးလို့ခတိပြုလိုက်ပါ။ပူကောင်းတဲ့ဘက်ကိုပြောင်းလဲနိုင်စွာရှိတဲ့ကိုကိုကိုပျော်ရှင်စွာနဲ့ကြိုးဆိုလိုက်ပါ။ Okay, နောက်ရအပိုင်း6လေးနဲ့ဆက်ပြီးတော့ပြန်လာပါမယ်နော်။နားဆင်ပေးခဲ့ကြတဲ့တော်လန်ပလေကာတို့တို့ချင်းစီတိုင်းကိုချင်းစုများကြီးတင်ပါရခင်ဗျာ။ကျွန်တော်ကတော့ Excel ပါ Excel ဆိုရင် Club Emoji လေးနဲ့တွဲပြီးတော့တည်ထားပြီနော်။ခုလေး Excel ပပြပေးထားတဲ့အချိန်မှာအမားရွေးလေးများပတ်သွားခဲ့လို့ရှင်။အတွင်းညတောင်းမှမိုင်းနော်အတိကာတော့ background noise တွေပေါ့အဲ့ဒါအစဲလိုချက်ပဲဖြစ်တဲ့အတွက်ကြောင့်မလို့အတွင်းညတောင်းမှမပါရခင်ဗျာ